ထွေနေပါဟုတ်ဒါမင်းသားတိုင်းရှိရပါဟုတ်တယ်ထွေနေရမင်းသားတိုင်းရှိရမင်းသားညဝတရားနှစ်ချိန်ဆင်းတယ်ဟုတ်ဟုတ်တယ်ဒီကြယ်ဝဲရှိရဒီကြယ်ဝဲဆိုတာဒီ2014ခုလံပြဟိုချစ်စစ်ပွဲပေါ့အဲအေရှန်ဆိုရောင်းဝါပေါ့နော်မြန်မာနိုင်ငံအေရှန်လုံးပွဲရှိရဒီခု17လပိုင်းဒါရှေ့ရက်ကနေအဲရှေ့ရက်17ရက်17ရက်ပေါ့နော်ကြယ်ဝဲရှိရဒီအေရှန်လုံးပွဲမြန်မာနိုင်ငံ ဒီဘွဲအတွက်တရားပြင်ဆင်ထားပါတယ်ဒါဆိုဒါဟိုပါပေါ့2020အိုလံပစ်ချစ်စစ်ဘွဲအတွက်လေအဲပြိုင်ဖက်အသင်းတွေကတော့ဒါဘင်္ဂလားဒေ့ရှ်ပါနော်ဘင်္ဂလားဒေ့ရှ်ရဲ့နီပေါ်ရဲ့ဒါအိန္ဒိယအသင်းပေါ့ရှေ့ရက်နေ့ဆိုရင်ဒါဘင်္ဂလားဒေ့ရှ်ရဲ့စာပြီးကစားမယ်နောက်ဆက်တဲ့ရက်နေ့ဆိုရင်နီပေါ်နဲ့နောက်17ရက်နေ့ဆိုရင်ဒါအိန္ဒိယအသင်းနဲ့ကစားမှာပေါ့နော်အဲ့အတွက
တချို့ဆိုရင်ဒါအာရှဆင့်ပလေယာရီတော့ပါတယ်ဗောနော်ဒါဝင်းနေကြီးထွန်းတို့ခင်မာလာထွန်းတို့အဲ့ဗောနော်ခင်မိုးဝီတို့အမျိုးရှိရဒီတန်းမှာရှိရအမျိုးဆိုတော့အဲတော်တော်များတွေ့ထားတဲ့9ယောက်10ယောက်လောက်ဗောနော်တချို့အငယ်တွေကတော့သူတို့ကတော့ train ပေးနေတယ်ဘာကြောင့်ဆိုသူတို့မှာအတွေ့အကြုံနှုတ်နေတယ်လေအတွေ့အကြုံနှုတ်နေတယ်အဲ့တော့သူတို့တခြားဒီအဆင့်တစ်ခုရအောင်ဗောနော်အဆင့်တစ်ခုရအောင်သူတို့တခြားလေ့ကျင့်ပြင်ဆင်မယ်အနည်းဆုံးပေါ့ဗော9ယောက်လောက်တွေ့ရဟုတ်ဒီမှာနီးပြားနဲ့ပလေယာ live နဲ့နီးပြား live ကြတော့กว่าတော့ဗောနော်ဘယ်လိုဆိုပလေယာဘွားမှာကြတော့ဒီပြိုင်ပွဲဗောကိုပြိုင်ရမဲ့training ဗောနော်နီးပြားတွေမောင်းတဲ့ training နီးပြားတွေလုပ်တဲ့ training ပုံမှာလေ့ကျင့်ရတယ်အဲ့ဒီဗောပြီးနေခဏပြောဆိုပြိုင်ပွဲတွေကိုကိုယ်တိုင်ပါဝင်ပြီးတော့ကစားရတာဗောနော်ကစားရတယ်နောက်ပြိုင်ပွဲတိုင်းပြိုင်ပွဲတိုင်းကိုလည်းဒါဟိုဘယ်လိုမလဲဟိုနိုင်ရမယ်ဆိုတဲ့စိတ်နဲ့ဗောနော်အဲစူးစားကစားရတယ်နောက်နီးပြားဘိုင်းကြတော့ဘယ်လိုဆိုတင်ချောင်းပို့ချတဲ့ဘိုင်းမှာကြတော့ဟိုရောနီးစနစ်တွေနီးပြူဟာတွေပေါ့နော်နီးပြူဟာတွေအများကြီးပေါ့ကိုယ်အတင်းနဲ့ကိုက်ညီမဲ့နီးစနစ်နီးပြူဟာတွေဒါချမှတ်တော့ပေါ့နော်ချမှတ်ပြီးတော့အဲ့ဒီပုံမှာအာလေ့ကျင့်ပေးရတယ်နောက်တစ်ခါဒီသူတို့ဒီပြိုင်ဝင်းနဲ့ပတ်သက်ပြီးတော့အစအရာပေါ့နော်အစအရာပလန်လေးတွေနဲ့ဒါလေ့ကျင့်ပြင်ဆင်ရတာပေါ့နော်ဘောလုံးပြိုင်ဝင်းအစဝင်ကလေးอ่ะပေါ့နော်အစဝင်ကလေးอ่ะဒါရှေ့တန်းတနေရာလေးကိုပဲကစားခဲ့တာဟုတ်ရှေ့တန်းပေါ့တက်စမှုနေရာလေးကစားခဲ့တာဟုတ်ပညာရေးကိုလည်းတာဟိုအစပထမပိုင်းမှာတော့ဆွလွန်လိုက်ရတာပေါ့နော်။ကျောင်းကျောင်းနေတဲ့အရွယ်အမျိုးပေါ့ဒီမှာလာပြီးလေ့ကျင့်နေတဲ့ပညာရေးဆွလွန်လိုက်ရတာ။ဒါပေမဲ့နောက်ပိုင်းမှာပညာရေးဟိုပြောရမယ်ဒီဘွဲ့ရပညာတဲ့ဖြစ်ရမယ်ဆိုတော့အသိစိတ်ရှိတော့ဒါပြန်ဖြေတယ်။အဲအဲ့ဒီတော့ပြန်ပြီးတော့အောင်မြင်တော့ပေါ့နော်။အဲဆယ်တန်းကိုအောင်တယ်။အဲ့ဒီအတွက်လည်းဟိုပြောရမယ်ဒီဟာလုံးနေတော့အောင်သွားတော့ပေါ့။ဟုတ်ဆွလွန်လိုက်ရတာဆိုတော့တခြားအများကြီးပေါ့ဟိုအစရာဒီကိုယ့်ရဲ့နေထိုင်မှုပုံစံအကုန်ပေါ့အများကြီးပဲဟုတ်ဆွလွန်လိုက်ရတယ်အများကြီးဟုတ်မိဘကတော့ဘယ်လိုလဲဆိုတော့ဒီလိုမျိုးဖြစ်လာမယ်လို့လည်းမမျှော်လင့်ထားဘူးလေမမျှော်လင့်ထားဆိုတာဒါဘယ်လိုမှကိုယ်ဖြစ်ချင်တဲ့ဝါသနာကတော့အကုန်လိုက်လုပ်ပေးတယ်လိုက်လုပ်ပေးတယ်အခုအစစ်စစ်ပေါ့နော်ဒီ level စစပါတော့ဆိုအပျော်သွားမိဘပဲဆိုတော့သူကမထင်ထားဘူးလေနော်မထင်ထားဘူးအား level စပါတယ်အဲ့ဘာတွေမိဘတွေအားပေးမှုအပြည့်ရတယ်မတော်မတွေလည်းအားပေးတယ်အဲ့လိုဆိုတော့ဟိုကိုမိဘကိုတည်းအငြင်းအငုံယူနေတာပေါ့နော်ဟုတ်နှမျိုးလုံးနှစ်သက်တယ်။ဘာကြောင့်ဆိုတော့ player ဘောမှာလဲဒါတကယ်ကိုတိုင်ပေါ့နော်။ကိုတိုင်ကွင်းထားပါ။ကိုတိုင်ပါဝင်ကစားပြီးတော့ပေါ့နော်။နိုင်ငံအတွက်ပေါ့နော်။ကိုတိုင်ဟိုပါဝင်ကစားပြီးတော့နိုင်ငံစုစည်းယူပေးတယ်။အဲလိုဆိုတော့ကိုတိုင်ပါဝင်ခွင့်ရတဲ့အတွက်လည်း player ဘောကိုနှစ်သက်တယ်။နီးပြားဘောကြတော့လဲကိုရီးယားဟိုဘယ်လိုလဲပုံဖော်ရတာပေါ့နော်။ထုစစ်ပုံဖော်ရတယ်။ဒီအသေးလေးကိုရီးလက်ထက်လုံးကတော့စုစည်းတွေရဖို့ကိုလက်ထက်လိုချန်ပီယံဖလားတွေကင်မြောက်နေဘူးသူကသူတို့လေ့ကျင့်ပြုစုပြောထောင်ပေးရတယ်ဟိုအဲ့ဒီဘောကလည်းနှစ်သက်တယ်နှမျိုးလုံးနှစ်သက်တယ်ဟုတ်17နှစ်ရှိပြီဘာလို့လဲ2000ခွန်ဖလားကဒါက
မျိုးလူဘလုံးတင်းဆိုနောက်ဆုံးဖလားပေါ့နော်ကျွန်တော်တို့ကိုယ်တိုင်ကစားခဲ့ကျွန်တော်တို့နားပြီးနောက်ပိုင်းမှာဒါဖလားမပြရတော့ပေါ့နော်အခုဒါ2018ဆို17နှစ်ရှိပေါ့နော်အဲ့လိုဆိုတော့ဒီဖလားတဲ့ကွင်းကော်နေတဲ့ feeling မျိုးကြတော့ကိုယ်တိုင်လည်းဒီဘလုံးလောကအတိုင်းဝန်းနေမှရှိနော်အဲ့ feeling ကိုယ်တိုင်လည်းမကြိုက်ဘူးဘာလို့ဆိုတော့အရန်ရစေချင်တယ်ဘုံနဲ့ပျော်ရွှင်မှုပေးချင်တယ်ပရိသတ်တွေအဲ့အတွက်ဟိုစူးစမ်းအများကြီးစူးစမ်းပေးနေပါတော့ဟိုပရိသတ်တွေလည်းစိတ်မပြတ်စေရအောင်ပေါ့နော်ပရိသတ်တွေဖြစ်စေချင်တဲ့အရာပေါ့နော်အဲ့အရာကိုအတွက်အကောင်းဆုံးစူးစမ်းပေးပါမယ်နော်ဟိုဆက်ပြီးတော့လည်းအားပြီးပါဘလုံးသင်းဥမာရှုံရှုံနိုင်နိုင်ပေါ့နော်ရှုံရှုံနိုင်နိုင်ဘာလို့ကျွန်တော်တို့ကဟိုအကောင်းဆုံးစူးစမ်းပြီးတော့ပြိုင်ပါလေပြန်ဝဲတော့အကောင်းဆုံးစူးစမ်းပြီးပြန်မယ်ဖြစ်တဲ့အတွက်အဲပရိသတ်တွေနဲ့ဆက်ပြီးတော့ဟိုအားပေးပေးပါဘလုံးသင်းအနိုင်ရှုံရတဲ့ပုံပါပေါ့နော်ဟုတ်မြန်မာသင်းမြန်မာအသင်းပေါ့ဟိုကိုယ်ကိုယ်နိုင်ငံကိုချစ်တဲ့စိတ်နဲ့ပေါ့နော်ကိုယ်နိုင်ငံချစ်တဲ့စိတ်နဲ့ပဲအားပေးပါဟုတ်ပြောချင်ပါတယ်